ဆိုရပိုင်မီဒီယာတွေကိုဈေးကွက်အရအောင်မြင်မှုရရှိဖို့အဓိကမထားဘဲပြည်သူတွေအတွက်တည်တည်တိထိုက်တဲ့ပညာပေးမှုကိုအားစိုက်လှုံ့ဆော်မှုဖြစ်ပြီးလူနည်းစုတွေရဲ့အသံတွေကိုလည်းမီဒီယာပေါ်ရောက်လာအောင်လုပ်မယ်လို့ပြန်ကြားရေးဝန်ကြီးဌာနကဆောင်းလာရှင်းရနေမှာပြောဆိုလိုက်ပါတယ်။အများပြည်သူဝန်ဆောင်မှုမီဒီယာဖြစ်အသွင်ပြောင်းလဲရေးနဲ့ဥပဒေကြမ်းဆိုင်ရာရှင်းလင်းပွဲကိုပြန်ကြားရေး
ါတယ်ဒီတိထားလေးလွတ်လပ်သွားစာနဲ့တထုပ်ကိုကျွန်တော်စဝဲချေချွတ်တော့လွတ်လပ်သွားဒီပြောဆိုခွင့်ကိုကျွန်တော်ပို့ပြီးတော့ထုံးအောင်ပတ်သက်စပစ်မီဒီယာသွား Voice of the Voice ဒီကနေ့မီဒီယာကတော့ဆိုခွင့်ရှိတဲ့သူတွေအများကြီးရှိနိုင်ငံပါတီရတော့နိုင်ငံပါတီကြီးတွေအတွက် coverage ကိုတော့နည်းနည်းပေးတယ်ဒီကရုပ်အပေါ်မှာတခါမှ internet မလုပ်ခဲ့ဘူးလေရုပ်အပေါ်မှာလည်းလေပါတီကြီးရှိတယ်ဆိုတော့ဒီလိုဟာမျိုးတွေလူတွေကတော့ရှင်းရတယ်ပေါ့ဗျာအခြေတစ်ခါမှာဆာလက်စင်းရဲ့စိတ်ကိုစားဖြစ်တော့ရေရှည်လို့မပြောနိုင်ဘူးဒါပေမဲ့အပတ်စဉ်နေ့စဉ်မှာနားစဉ်မှာဒီပတာဆောင်သူတွေကိစ္စနဲ့ပတ်သက်လို့အရှုပ်တစ်ခုရေးပြပါဆိုဘယ်မှကြောက်ရေးနိုင်မှာပေါ့တော်တော်ဥပဒေလိုဟာမျိုးအပြည့်စုံထည့်ပါဆိုဘယ်ပရိသတ်မီဒီယာမှာထည့်ပေးနိုင်မှာပေါ့ကျွန်တော်ပရိသတ်မီဒီယာဆိုတာနိုင်ငံတကာမှာအလုံးကိုဘယ်လိုအကွက်ချတော့ဘယ်လိုပြရဒါကိုကျွန်တော်ရှိပါအစိုးရပိုင်းမီဒီယာနဲ့ပတ်သက်ပြီးလွတ်လပ်တဲ့သတင်းမီဒီယာသမားတွေရဲ့ဝေဖန်မှုတွေပြင်းထန်နေချိန်မှာမြန်မာနိုင်ငံဆန်လက်စင်းကောင်စီကပြန်ကြားရေးဝန်ကြီးဌာနရဲ့ဥပဒေနဲ့ပတ်သက်ပြီးအချက်၉ချက်ကိုအကြံပြုခဲ့ပါတယ်။ကျွန်တော်ပြောချင်တာဆိုတာလေဟိုစက်ပါစင်နဲ့ပါတယ်လို့နော်ဒီဆန်လက်စင်းကောင်စီရဲ့နော်ကျွန်တော်ပြီးခဲ့တဲ့အစည်းအဝေးအချက်၉ချက်ပေါ့နော်အဲ့ဒါကိုတင်ပြလို့ရတယ်။ဆိုတော့ဒီအရင်နဲ့သူစဉ်းစားပြီးတော့အဆက်လုပ်နိုင်ရင်ဒါအလုံးအတွက်ကောင်းတယ်နော်ဒီပြပေါ်မျိုးကိုလည်းခိုင်ပါတယ်။ဒီpublic media လို့ဟိုနေပေါ့ဟိုလောစားတော့ရှင်းတင်တာပေါ့နော်ရှင်းတင်တယ်ရှင်းတင်ပေနဲ့ဘယ်လိုပုံစံမျိုးနဲ့ရှင်းမလဲဆိုတာတော့တစ်ပိုင်းဆိုတော့အများပြည်သူဝန်ဆောင်မှု media ဥပဒေဆိုတော့ဒါကတော့ဟိုတဘောကတော့ဟို private organization တစ်ခုပဲနော်သူတို့ကအဲ့ဒီဟာကိုဒီ news media တွေမှာနော်ပြည်သူတွေရဲ့အတန်ကိုတည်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 ဒီကြောင် free press ပေါ့နော်အဲအဲ့ဒီသဘောမျိုးဖြစ်တဲ့သူကဝန်ဆောင်မှုပေးမဲ့ဖွဲ့စည်းသဘောမျိုးပါပဲနော်အဲ့ဒါကိုသူတို့ဖွဲ့တာဖွဲ့တော့အဲ့ဒီဟာကိုသူကအခု law နဲ့သူကဒီ law နဲ့သူကဖွဲ့မြန်မာသတင်းစာဆရာတွေစာနယ်ဇင်းကောင်စီကတာဝန်ရှိသူတွေရုပ်ရှင်ဂီတအနုပညာရှင်တွေနဲ့ပရိသတ်200ကျော်တက်ရောက်ခဲ့ပါတယ်မြန်မာနိုင်ငံမှာသတင်းမီဒီယာနဲ့ပတ်သက်ပြီးပြန်ကြားရေးဝန်ကြီးဌာနကပုံနှိပ်နဲ့ထုတ်ဝေဆိုင်ရာဥပဒေကြမ်းစာနယ်ဇင်းကောင်စီကရေးဆွဲနေတဲ့မီဒီယာဥပဒေကြမ်းနဲ့ပြန်ကြားရေးဝန်ကြီးဌာနကထပ်ပြီးရေးဆွဲလိုက်တဲ့အများပြည်သူဝန်ဆောင်မှုမီဒီယာဥပဒေကြမ်းတွေရှိနေစေဖြစ်ပါတယ်။မကြာခင်မှာပဲရေဒီယိုရုပ်သံထုတ်လွှင့်မှုဆိုင်ရာဥပဒေကြမ်းစက်သွယ်ရေးဥပဒေကြမ်းတွေရေးဆွဲဖို့ပြင်ဆင်နေစေဖြစ်ပါတယ်။